ညာဖြစ်အောင်ကူးယူပါမှာ
In cui io amavo, che era io, o dopo io in una cupa bulla. ကတ္တပြပြောတာပဲကတ္တင်းင်းပြောတာပဲ
ဟုတ်ဗျာအဲသူ့ညာသွားပြောစိတ်ကြနေဖရာဆိုโอ้สิทธิ์ทวดได้เนี่ยโทรมาบ่กูลุกกูลุกมารอแล้วใช่มั้ยครับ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 ดูดูสิอ่ะตู้เนี่ยโทรทวดได้ดูบ่เอาอยู่ไอ้หนูบอกนะสิทธิ์ไปทวดได้เนี่ยโทรมาบ่กูลุกกูลุกมารอแล้วพอโทรถามครับครับหึทีเสียมายี่เลยเบเนโรสิทธิ์ขัดตาโหสิทธิ์ขัดตาไล่หมายมาบาล่ะครับเนี่ยမျိုးบ่ธรรมายี่อ่ะครับครับอาสีก็တော့สิทธิ์อนุปัสสนาเนี่ยหมดครับမမပါဟင်စိတ်တက်ပါပြီတော့ဒီမှာစီနေချက်ပါတယ်ဟုတ်ပါတယ်တို့ဝေဘူးတို့ကြတော့တစ်ချက်တက်ခိုင်းတော့နှခေါက်ကပဲမမလို့ဘူးဒါနေမှဆက်လောင်းလို့တောင်းပါပါလေမမပါဟုတ်တော့မာစီကစိတ်တက်လူပဒနာစိတ်တက်လူပဒနာဆိုတာတိတာလေးရဲ့အကြောင်းကိုလိုက်ကြည့်တာတို့တော့အထုတ်ခါစားယောဂီကတွေးတာကိုပဲစိတ်တက်လူပဒနာယူပါပါဓမ္မနုပဒနာကလည်းအာယုနာပါတဲ့မှာမြင်တာရဲ့ကြားတာရဲ့နားနာရဲ့အဲ့ဒါအငွေးရဲ့ဖြစ်တဲ့အတွက်ဓမ္မနုပဒနာယူရပါတယ်။မှန်ပါဗျာ။နော်။မှန်ပါဗျာ။စာသာနဲ့တွေ့တာထင်တာကဟိုအကျံယုံကျမ်းဖြစ်တဲ့အတွက်ခါရတဲ့ထင်တာပါလေ။မှန်ပါဗျာ။မှန်ပါဗျာ။ဟုတ်နော်။မှန်ပါဗျာ။ဓမ္မနုပဒနာကဒုစရတာမဟုတ်သူ့ဟာသူ့အထက်ရောက်နေသူ့သဘောသူ့ပေါ်နေတာ။မှန်ပါဗျာ။သူ့သဘောသူ့မပေါ်ခင်မှာအဲ့ဒီအငွေးလိုက်ကိုပဲဓမ္မနုပဒနာမှာပါတယ်။စိတ်တနုပဒနာကလည်းအဲ့ဒီအတွေးကိုပဲမှားရပါတယ်။မမဟုတ်တော့ပါပါတွေးတာမှတ်တာရစေချင်လို့မှတ်တာဆက်တွေးအောင်မခိုင်တာမဟုတ်ဘူးမမဟုတ်ပါမမပါပါဟင်ညောင်ညောင်ဟုတ်ပါပါဟုတ်ပါပါအဲ့ဒီတွေးတာကိုချက်တော့ချက်ပါပါဟင်ပါပါဟင်ပါပါတွေးတာကိုချက်တော့ချက်ပါပါအဲ့တော့တွေးကတော့သူ့လွတ်ထားရင်ဆုံးမဟုတ်ဘူးပါပါဘုဘသူတွေကတောင်းဘသူတွေကိုသွားပြီးနှောက်ရတာတုံးဆိုစိတ်ကိုပို့ဖို့နေခြင်းသူကိုအတွေးကနေတော့ဖွားပြီမှန်ပါပါဒီကတတိကဖြစ်လာဘူးကျင့်ကြတဲ့တာမခိုင်းပါနဲ့ကဲတော့ဒီတတိလေးနည်းနည်းလွတ်တာနဲ့ဟိုကမျက်စာပြစ်ပြီးတော့ဟိုဖုန်ကြီးရောဗျာပါသွားရောဗျာဘယ်ရောက်လို့ရောက်မှမသိဘူးဗျာအတွေးလို့မောမှတတိရတာဟုတ်ပါရဲ့တွေးရင်တွေးမတွေးခြင်းနေသူတွေးရင်တွေးတယ်မတွေးတယ်မတာအတွေးကိုရစေခြင်းဟင်မတာမမတာမမနိုင်လည်းမနိုင်လည်းမမပထမတော့ဖြင့်5မိနစ်လောက်တည်းရုပ်ဆွဲပါခြင်းပါမှာပေါ့မပါတော့5မိနစ်လောက်နဲ့သူရလိမ့်မယ်နောက်5မိနစ်လောက်နဲ့ရတယ်နောက်5မိနစ်လောက်နဲ့ရတယ်နောက်10မိနစ်လောက်နဲ့ရတယ်ဒီအောင်ညာမှာတို့စာလို့ပြောရင်တော့ဘာပေါ့ဗျာပင်နာအုပ်စုအထက်ကိုမရောက်မချင်းအတွေးမကင်းဘူးတို့အတွေးနဲ့လှုပ်လှုပ်ခဲ့ရတာဟုတ်ဗျာတို့အထက်ကြီးရောက်တဲ့ကာလတို့ဒီပင်နာဟိုတင်ကားတော့ဘာလို့ဗျာဒါတကယ်ငါကတရားထုတ်တဲ့ဆိုတော့ဒါဒီကြောင့်ဘုံသူတရှိကြပါလိမ့်မယ်ညာစင်နေလေဟုတ်ပါဘူးဟင်တင်ကားတော့ဘက်ကမရောက်မီမှာတို့ဒီဘက်ကဉာဏ်ကိုစားပြုနေဝရဏနဲ့တရားဆံကိုစားပြုတတိနဲ့အဲ့ဒီမှာအလူရဲ့ကစားပွဲပဲလေကစားပွဲလားဟင်ဟင်ကစားပွဲပြသူဥကူဘူးပဲဟင်ဟင်ဘောလုံးများဆိုရင်သူ့ခြေရောက်နေဘယ်လိုလုပ်ရအောင်ဘုရားရောဘုရားသူ့ခါကြီးသွားခြေဖောင်းတော့နေမှာအာပြလူရဲပါမလားဘီကပန်းလိုက်ပါတယ်ဘီလိုက်တယ်လိုက်ရမှာအဲဘီကပန်းလိုက်ရမှာပါဗျာသူနဲ့ဘောလုံးနဲ့တော်တော်ပွေးငိုကွာသွားပြီဆိုမှသာဖြတ်ယူတာတမန်ပါဗျာငါကသူကနဲ့ဘောလုံးနဲ့သူနဲ့ကပ်နေတဲ့ချိန်ကိုတော့များမယူလေနဲ့ဟုတ်ပါဗျာဟုတ်လားဗျာဘောဘောတဲ့နော်ပါဗျာဘယ်ပါစီတွေ့ရင်တော့ကစားပဲလို့ပေါ်တာလက်ဝိဓမာဟိုနာမည်ကျော်လက်ဝိဓမာမှန်သမျှသူတို့ချင်းချင်းရင်ကစားရတာပါမှန်ပါသူတို့ချင်းချင်းကစားလို့အောင်ပြီဆိုပါအပြင်ထွက်ထူတာပါဟုတ်ပါဘူးဟာဘယ်လိုသဘောထားပါ့။ဟုတ်ပါဘူးအဲတော့တက္ကမကြီးများကြတော့ဖောင်းပိန်မှမှာပေါ့မှန်ပါဘူးဖောင်းပိန်မှခရရတာဟုတ်ဖောင်းနာပိန်နာမှတ်တော့ဓမ္မပဲမဟုတ်ဘူးဟုတ်ပါဘူးတွေးတာမှတ်တော့မှန်ပါဘူးမှားရတာလူရင်းမှန်ပါဗျာမှန်ပါဗျာအယူတော့ဟုတ်ပါဗျာမှန်ပါဗျာမှန်ပါဗျာမယားရာလူရင်းမယ်ဘုဘေ
ဟိုတော့ဘာတော့ငခုကြီးကဒေးသေးပါ့ရှုပ်ပဲဒီဒီပါ့ရှုပ်ပဲလားဘာတော့ငခုကြီးဆောင်ကြလားဟေးဟေးမမဗျာငါကိုရေးစောင်းမိလို့ပါဗျာဟောကြီးတော့ပါဗျာဗျာဟောကြီးဒါကဓမ္မကြီးကသွားပြီးတော့နေမမတွေးအောင်လို့များမတင်းနေတဲ့ပုံပြီးလွန်ကြပြီးတော့တော့မသိမိလို့ပါဗျာအဲ့ဒီမှာလည်းတော့ပါတိုင်းအဲသွားလည်းလည်းအဲ့လိုများတော့ပြဘိုးတော်လို့နေပါဗျာမမဗျာဟုတ်တော့ပါဗျာဟုတ်တော့မမဘယ်မှာလဲဘယ်သူကတော့နေတာတို့ပူဤတွေးတော့တွေးဆုံးတွေးလည်းပါလို့ဆုံးမှာဟုတ်ပါတယ်ဗျာအဲတွေးဆုံးတော့တို့အောက်ကထင်းတို့များရင်အိုးပူတယ်အိုးပူတော့ရေနွေးပူတယ်ရေနွေးပူရကဆုံးတယ်ဆိုရင်ခေါင်းကဘွက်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 ထွက်တယ်လို့ပဲမှန်ပါဗျာလေအတွေးဒီခေါင်းဘွက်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 ထွက်တယ်ဟဲ့အဲ့တော့မီးချော်ကြလေရတယ်မှန်ပါဗျာနော်我们今天来吃完了。我把它没烧皮。妈妈呀。没烧皮皮啊。给他清楚两个路子。妈妈呀。哎。你就要。哎。哎。哎这么多人都没收过都没收人。我这样比没收过。我给他说不如这样拿的。我给他说不如这样拿。我拿了这个。တို့တို့ခေါင်းကားတို့တွေးရင်တွေးတွေးဟိုအမရရင်ပစားကတော့ဘောပေါ့တော့ဘောပေါ့ရေတွေးကိုလည်းဟိုနှုတ်ပြထုတ်တယ်လို့ပဲထုတ်မှာပဲဟင်တွေးပါစေကြိုက်တဲ့လောက်တွေးပါသူသူလုံးเสียတာသူသူလုံးပါလိမ့်မယ်တို့ကတို့မှသူမှပါရှုံးနာနိုင်တာကိုဓမ္မကြီးပြတော့မှသွားပြီးမကစားပါနဲ့အရှုံးနိုင်တဲ့ကစားရင်ဓမ္မကြီးရှုံးပါမှန်ပါဗျာပြီးတော့အဲ့လိုရှုံးနေပါတယ်ဟင်ကစားနဲ့နာရာကျင်နာတော့မကစားနဲ့ရှုပ်မှာပဲတမပါဟုတ်ကြပါမပါနာရာကျင်နာတဲ့မကစားနဲ့ရှုပ်မှာပဲမပါဟင်ကိုနဲ့မဆိုင်လို့သဘောထားမပါနာကျင်နာမနာကျင်နေသူဒီသူတို့သူလုံးတငါသင်္ဃာလုံးငါလုံးမယ်ဟုတ်တော့မပါအဲ့ဒီကနာရင်နာရာအမလည်းတမပဲမဟုတ်လားမပါဓမ္မရဖို့ပဲဟုတ်တော့ဓမ္မရဖို့ပဲအားထုတ်နေတဲ့ယောဂီမှာနေစီမိတ်ထားပါလေနှောင်းနဲ့နာကပွင့်နေတဲ့အတွက်အနံလည်းရတတ်ပါလေအတံလည်းရတတ်ပါလေမှန်ပါဗျာတော့သူလောင်းသူဝင်လာပါပဲလေဟုတ်ပါတယ်ဓမ္မကြီးကဘာဆိုင်တော့ဆိုင်ပါဗျာနော်တာဏီနာကမတော့သူ့လို့သူ့လို့တာမှန်ပါဗျာဟုတ်ပါဗျာဟင်အနံနဲ့နှောင်းဝင်တာသူ့လို့သူ့လို့တာဓမ္မကြီးကဘာဆိုင်မှန်ပါဗျာကိုနဲ့မဆိုင်တယ်လို့သဘောထားနေရမယ်မှန်ပါဗျာဟုတ်တော့တို့ပြောနေကြဆိုရင်တော့ပွေးကြီးဓမ္မနေရာကနေရမယ်မှန်ပါဗျာပွေးကြီးဓမ္မကြီးတက်တက်ပေါ့မှန်ပါဗျာထိုင်ကြီးယုံမယ်စကောမှာတို့ကတို့စတုစကြီးလေအောင်ပြပါလိမ့်မယ်ဟုတ်ပါမှန်တို့ကတော့ထိုင်ကြီးကိုတက်တက်ပဲတရားဓမ္မထိုင်ကြီးကဟင်ပတနာဘောရှုတာကြည်တာမဟုတ်လားမှန်ပါဗျာဟုတ်တော့မှန်ပါပတနာဘောရှုတာကြည်တာဆိုတာပါမှန်ပါဗျာလုံတာခိုင်တာပေါ့နော်မှန်ပါဗျာရှုတာကြည်တာနာရင်နာတဲ့သက်ခုတို့ကအဲ့ဒါထိုင်ကြည့်ရပါဘူးဟုတ်ကြကြားရင်ကြားတဲ့သက်ခုပေါ့ဟုတ်တော့တွေးတော့တွေးတဲ့သက်ခုပေါ့ဘယ်ကမှမရှိဖုံးမှုပြင်မှုသူကတော့ပင်တာမှန်ပါဗျာသူကအမြဲရှိတာလေမှန်ပါဗျာဟုတ်တော့မှန်ပါဗျာအဲ့တော့ဘယ်ကမှမှဓမ္မယာကျော်ဝါလာဗျာတနာကြီးဗျာမိနစ်60လားဗျာမှန်ပါဗျာမိနစ်60ပါဗျာမိနစ်60ဗျာတမတ်ကို4စက္ကန့်5စက္ကန့်တော့ပြည့်ကြည့်လိုက်ပါမှန်ပါဗျာ30ဟုတ်တော့မိနစ်30ပဲဒါအနေရမှာလေအဲ့ဒါလောက်အမှတ်တွေသူကသူတက်နေတာအမှတ်တွေရနေဖို့မှန်ပါဒါပဲထုတ်တောင်းမှန်ပါအမရဘူးတွေးမရသေးသမျှတွေးတယ်တွေးတယ်တွေးတယ်တမပိတမအမှတ်နေရမှာပါလားဗျမှပါဗျာမန္တန်ရင်ထားဖြစ်ခဲ့တော့မှန်ပါဗျာကိုဖောင်းပင်ပြန်မှန်ပါဗျာခတ်တင်းနေရှုဖြစ်လာမှန်ပါဗျာဖောင်းပင်ကိုခတ်တင်းနေရှုမှန်ပါဗျာမနိုင်နာကြီးကိုဟိုမျောနေတာကြီးလိုက်မှနေရင်ဘိုးဆိုးပါပဲရှိတယ်မှန်ပါဗျာမနိုင်ရင်လွှင့်တာဖြစ်တာမှန်ပါဗျာဟုတ်ပါဗျာမှန်ပါဗျာမနိုင်တာဟုတ်ပါဗျာဟင်ဆရာတော်ဟောဝါဒဟိုဇာတုကကိုကြိုက်နေတဲ့ဇာတုဘုံတော်ဟိုရုံပေါင်းတော်ကဟိုလူလက်မပေးပြီးအိမ်ပြန်တယ်လို့ပေါ့မှန်ပါဗျာကိုလည်းဇာတုမကောင်းအိမ်ပြန်ပေါ့မှန်ပါဗျာဒီနေ့ကြည့်ကြည့်ရအောင်ဟင်
တို့ဝေဘူးကြတော့သူ့ကိုတွေးတယ်လို့သွားရှောင်းတွေးတဲ့နေရာရှိတယ်လို့တဲ့မတွေးတဲ့နေရာရှိတယ်နှာခေါင်းတို့ကြိုးစားဒီဝရိယရောလို့ဟိုသွားတွေးကြည့်တာဒီနာတတိမြဲလို့ဟိုတွေးဖြစ်လာတာဒီလိုဖောင်းပိန်လဲအဲ့လိုပါပဲဗျာဖောင်းပိန်ဝရိယနဲသွားတဲ့အခါတွေးဝင်တာကနဲတာအာနဲအာရအဲ့ဒီမှာရှိသေးတာဓမ္မယမှန်ပါဗျာဘုဘတို့ရှုကဲတော့ငါတော့ဖောင်းနေပိန်နေမနေမနာမှန်ပါဗျာမနေနေမှန်ပါဗျာမီးရောကြိုက်တယ်စိတ်မရှိဘူးထုတ်တယ်မမြန်နဲ့မြန်တော့စိတ်ကြိုက်တယ်ရုံးမလိုက်နိုင်လို့မထင်ဘူးမမြန်မမြန်အဲ့ဒါကိုပုံမှန်လို့တော့မှာလေဟင်အဲ့တော့တို့တကကြီးတွေပိုင်းကညာညာပြဒါစုပြောနေတယ်ကိုမအိတ်တဲ့အချိန်တိုင်းတို့ရှူတာကိုနားထောင်ကြည့်ပါအတော်မှမရှိတဲ့ချင်းရဲ့ဆူရာဟောပါပဲ။ဒါကလည်းချက်တန်ချက်တန်နဲ့တာတိလား။အဲ့ဒါမင်းမမြရဲ့စံနှုန်းပဲ။အိတ်တော်သူတယောက်ရဲ့ရှုစိတ်ကသာနားထောင်လိုက်။မင်းမမြချင်းလေ။အဲ့ဒီမင်းမမြရှုလို့ရှိရင်ထင်ရှားရတယ်ဗျာ။ဟုတ်ကြ။အဲ့တွေးဝယ်လို့စိတ်ထန်ကြလို့ရှိရင်တူတူလေးပဲကြမ်း။เออดีอ่ะดิอ่าแล้วมันก็มันก็ไม่ไปรู้อะไรตัวอุ้มเลยสิถอดมาเป็นนะครับถูกป่ะมาแล้วถูกเนาะถูกป่ะครับหึสงสัยไม่ใจดิอ่ะบังเวรนี่ก็เปิดตาไปดิถูกป่ะครับเออโตโตพ้องเป็นจ้าတော့โตด้วยอ่ะตลอดတော့โหฉัดตันเนี่ยยิงหญ่นพอเปียฉัดตันเนี่ยยิงหญ่นยิงหญ่นเนี่ยฉัดตันเอ้อล่ะฉัดโหยิงหญ่นก็หนีไปချက်တိုင်မရောက်တော့ဘူးပြဟောဒီရေအုပ်အောက်တယ်ရေအုပ်အောက်တယ်မောနေတော့တာပါဗျာအေးဗျာဟောဒီကဟောဒီကဟောလို့ကမ်းလမ်းစားကြီးထိုးထည့်ထားတာဗျဟုတ်ပါဗျာအဲရာကြီးတကမကြီးပေးရှူရင်ကြက်လာမယ်ဗျမှန်ပါဗျာပြီးတဲ့ပေးရှူလို့ရှိရင်ဒီရင်ညွန့်တော်မရောက်တော့ဘူးဗျဟောဒီနာသီးဝါဒါဗျာမောတော့တာဗျာအဲဒီကကြာငရုပ်ပြီးနဲ့ထိုးထားတယ်လို့ပူလိမ့်မယ်ဗျမှန်ပါဗျာမှန်ပါဗျာဟင်အဲဒီခါကြရင်တို့တို့တခါကြီးညာကြတော့ဘူးစင်နေကြဘူးမှာပါပဲသူဘူးစင်တော့ခဏတာကိုဘူးစင်နဲ့ကိုလုံယူသွားတော့မှန်ပါဗျာဟုတ်တော့တို့မှာအစီကပေးလာတော့ဘာလို့တက်ကြွပြန်လို့စိတ်မြင်တော့ခါပိခာသမာဓိပတ္တိပွားဤဘူးစင်တာမှန်ပါဗျာအဲ့ဒါတက်ကြွကိုပြန်လို့လာလေစိတ်မြင်လာပုံမြင်လာလေမှန်ပါဗျာအဲ့တော့ပိခာရောဥပိခာဥပိ္ပခာသောဥပိ္ပခာတံပေါ်စင်းနံသာဘူးမိဟာနေနေဖြစ်ခြင်းလို့ဖြစ်ဟောပါဗျာဆိုတယ်လို့ပြလိုက်ဘူးနဲ့ဘာဆန်ပါဗျာဟောင်းနေမနေနဲ့ကိုင်းနေမနေနဲ့အဲ့ဒီချက်တိုင်းမှာမောနာလေးပေါ့အတိလေးသာကတ်ထားလိုက်တော့တဘောလေးလားအတိလေးအတိလေးနံပါတ်ပါဗျာတို့တခါကြီးတို့စာနဲ့ကြတော့ဝိတက်နဲ့ဝိသာရတို့တော့ပါတယ်မှန်ပါဗျာဝိတက်ဆိုတာဖောင်းနေပိန်နေဝိသာရဆိုဖောင်းပဲလို့နေတယ်ပိန်ပဲလို့နေတယ်အောင်းမိနေတာတိတို့မှန်ပါဗျာမှန်ပါဗျာဟုတ်တော့မှန်ပါဗျာအဲ့တော့ဒီဖောင်းနေပိန်နေလုံးလုံးမရအောင်ဟိုခတ်ထန်နေပြီဆိုရင်ဥပ္ပခာပြုကြလိုက်အဲ့ဒီမှာအောင်းမိတတိလေးပေါ့အဲ့ဒါအတိလေးခတ်ထားတယ်ခေါ်မှန်ပါအဲ့ဒီခါကျยาฉะไดนี่ล่ะวาล่ะจีนาสีบงไปชากัดนี่ตะโลยิพาเปียอ๋อมามาสวยโหลไม่อยากเนี่ยโหลไม่อยากใช้ตะโลนี้กว่าเอรามอโรเอราดิอติลีเนี่ยไปกัดนี่อ่ะบ้าลงเนี่ยมามาเปียบ้าลงเนี่ยอติลีกัดนี่โหลไม่ต้วยผิดยินตุ๋วาตุเปลี่ยนไปหลุบตุ๋วตุ๋วเนี่ยอ่ะซะเปลี่ยนไปแล้วพอละเนาะตุ๋วาตุบงมาตัดตาบงมาตัดแล้วไม่ลงแล้วနိဟာဥပိ္ပခာမှန်ပါဗျာဘိမှန်ပါဗျာဥပိ္ပခာယုပိတမာတိဆိုတာစိတ်ကလေးကိုငြိမ်အောင်ထားလိုက်တာတမာတိမဟုတ်ဘူးလားဟုတ်ပါဗျာဟင်ပြီးတော့ခုနပြောလို့ဒါလေးမောဟိုသူ့ပုံမှန်လေးဖြစ်အောင်ဒီငြိမ်နေလိုက်လို့ကိုလေးအေးသွားတော့ပတ္တိမဟုတ်ဘူးမှန်ပါဗျာတိတိပါဗျာဒီဒီပါတတိမှန်ပါဗျာဘိခာတမာတိပတ္တိမှန်ပါဗျာဘိခာဆိုနေဖြစ်ခြင်းလို့ဖြစ်ဟဲ့ဟုတ်စတုဒါသာနေကြီးကဘုဘဘုဘခတ်တော့ဘုနောဒါကလုတ်ထားတဲ့ဥပိ္ပစာဟုတ်ပါဘူးပုဂ္ဂလာဟင်အဲဟိုတကယ်ရောက်ပေးရတော့တစေအဲဒူမီဒူမီဒူမီ
ီးကန်ခိုင်းတာဒီကိလို့ဒီဖိုးလို့မရလို့ဒူမီကန်ခိုင်းတာတုံးတနာတုံးတနာမှာဟုတ်နော်အဲ့ဒီတို့ဟိုတော့သူမှသူဝင်သူမှသူထိုးပြီးဆိုရင်ဆိုင်ကြီးနဲ့သူကဟောကြုံကဟောလို့ပါဗျဟောလို့ပါဗျဟောလို့တက်ပါဗျဟောလို့ကြပါဗျဘဝတည်းကြောက်တတ်မှသိပါသည်ဗျာကြာမှသိပါသည်ဗျာတဲ့အတန်တဲ့အတိအကျနဲ့သူတို့လို့လို့မသိချင်အောင်မဆောင်ဘူးဟင်ဟင်ဟင်ကိုယ်ကကြံပြီးတော့ဈေးတင်ပြလိုက်ပါဟင်အင်မတိအင်မတာချိန်ရှားပြီဆိုမှမှန်ပါဗျာဒါမို့အရင်အရင်သလိုနဲ့မှတ်လို့ရှင်တန်မို့မှမှန်ပါဗျာကိုဟာမဟိုတို့ဟာလည်းပြောရင်တော့အနေပါတဲ့ဟိုကြည့်ပါကွယ်ကူအမေကြကစားလို့တော့မကိုင်းတဲ့တောင်တုံးပါ။ဟုတ်ပါရဲ့။ဟင်အခုဓမ္မကြီးဟိုဘုရားပြောတယ်ဟိုဘာလို့ဥပိ္ပခပြုလိုက်ပါဟုတ်နော်။မှန်ပါဗျာ။ဟင်ပြီးတော့စိတ်ကလေးညင်တဲ့အောင်ထားလိုက်ပါပါတာတိအတမတိမို့ဘလား။မှန်ပါဗျာ။ဒါပြီးကိုရောစိတ်ရောညင်အောင်ထားလိုက်ပါအဲဘီတိမို့ဘလား။မှန်ပါဗျာ။ဘုရားပါတာတိမို့ဘလား။မှန်ပါဗျာ။အဲတော့ခန္ဓာကအနေထိုင်ကိုခိုင်းနေတာ။မှန်ပါဗျာ။ဒီလိုတို့တို့ဒီဟိုအနေထားနေတာကိုအနေထိုင်သွားတာနဲ့ဟိုအကြည်ဓာတ်တော့ပေါ်လာမှာပေါ့တော့မခိုင်နဲ့ချက်ချင်းခိုင်ချက်ချင်းလှုပ်တော့မှန်ပါဗျာဟင်ခိုင်ကမ္မအကြည်ဓာတ်တော့ပေါ်ပါဗျာဟုတ်ကလားဗျာမှန်ပါဗျာဟင်မှန်ပါတို့တော့ဟိုဆရာကပြောတာမဟုတ်ဘူးတို့ဟာတို့ကိုလုံးလိုက်ကြပြားကြီးဘယ်လိုမှဖောင်းလို့လည်းမရပင်လို့လည်းမရအဲ့ဒီခုနှစ်ရက်တွင်တော့ဒါတို့မာစီမှာဒုက္ခရောက်ဆုံးပါမှန်ပါဗျာပြောခုနှစ်ရက်အတွင်းဟာထွက်နေထွက်တထွက်ထွက်နေထွက်ရတာမှန်ပါဗျာဒါကပေးရင်လူထွက်တော့မှန်ပါဗျာလူကပေးရင်တော့ဂိရီဒါကထွက်ပါပဲထွက်နေတော့တထွက်ထွက်ပြန်ပြာမှန်ပါဗျာဒီအဲ့တော့တို့တင်းလာဟာဟိုဘယ်ကိုရဲဆရာတော့ကြာတော့မှအာယုံမှန်ယူတတ်သွားရင်တခါတော့အာယုံမှန်သွားရင်နောက်လုတ်တတ်သွားနာရတဲ့လောက်အာယုမနဲ့ဆက်ဆံတာချင်းနောက်ကြိုက်တော့နာရပါလားနောက်ဟင်သူတို့နှစ်ခုကဟိုအာယုမနာနဲ့ဒီမှာအတူကြီးကတော့နောက်ကငင်ပါတာအတော်နဲ့မရဘူးအထက်ညာဒီပါပါလေပါနေတာပါပါလေတော်တော်ရဲ့ဒီတို့ပြတဲ့ပါဏိတာတော်မှာဆရာတော်ကသူ့ကိုစိတ်ရောမေောဖောင်းလို့မရဘူးဖေရထွက်နေတယ်ဗျာ။ဟိုစိတ်ထွက်တာကိုဘူးလို့လုံးပါတဲ့ဇော်ကြီးနေပါဆိုင်ကိုလို့ကိုလို့ပါဗျာ။သူကလို့မနိုင်ဘူး။မှန်ပါဗျာ။ဟုတ်တော့ထွက်နေကြထွက်ပါမယ်ထွက်ပါစေ။အော်ဘိုင်းရင်အဲ့ဒါဟိုရုံးရင်ဆံကကြားကနေတော်နေရတာပဲ။မှန်ပါဗျာ။ဟင်ဘာလို့တစ်ခါညာတော့ကြတော့ညင်ကညင်ရိုင်းကယင်သွားပြီ။အဲ့တော့တခါကြီးတို့ပြောတဲ့နိဝရဏမရှိတော့ဘူး။အဲ့ဒီမှာနိဝရဏကဟိုအိမ်နိဝရဏမဟုတ်ဘူး။ဓမ္မယုံနိဝရဏဝင်မှာ။မှန်ပါဗျာ။ဒီကာမိသာတရားကျင့်တဲ့ဆန္ဒ။မှန်ပါဗျာ။ဒေါဝကြီးလား။ဒီတို့မဟာစီမရှိဘသူပြင်းပြီးတော့ညာစင်သုံးငါနာပြီးနာခွင့်ရပြီးပြီးမနာဘဲနဲ့ကိုအထုံးတာဆိုငါတို့လို့ကိုသူညာစင်ရောက်ရော။ကာမိသာအဲ့ဒီကမှာဝိသန္ဒချွေသန္ဒမဟုတ်ဘူးတရားသန္ဒဟင်ဟဲ့တရားတရားတရားကတော့ဖြင့်တရားတိုင်ကြတို့ကတရားမြင်တာမဟုတ်ဘဲနဲ့ရှာတော့မကျင့်တာဘူးပေါ့တရားမြင်ဘူးလားမြင်ဘူးမြင်ဘူးလားလိုက်ရှာတာတရားကတော့ပြနေတာပဲဟဲ့ဟဲ့တို့ရန်ကုန်တော့ကအေးတေးဘာတော့ခွင့်လာတော့အပြင်မနဲ့၃လရခုဝင်နေကြပဲအဲခိုးတခိုးနဲ့ဩအဲ့တော့ချင်းအင်းကြီးခေါင်းကြီးအင်းကြီးခုံကလိုက်ထားပဲအဲဘိုးကဟိုလိုမိရောက်အောင်ကနေဖြတ်သွားဘူးပဲကျွန်တော်လွယ်ပြီးလွယ်လို့ခါမတဲ့ဒီသူကတခိုးမှမတည်ပဲနဲ့လိုက်ရတာသူ့သွားပြီးတခိုးပဲသွားတော့တခိုးပဲသွားလို့မိတော့တခိုးကဘက်သွားတယ်ပြောတာအဲ့ဒါဘိုးကပြောချင်ခိုးမသိဝဲတဲ့ခိုးပါဘူးကွာ။ဟုတ်ကဲ့။အဲ့လိုလွတ်လွတ်ထွက်သွားတာ။တရားကပြနေတာ။ပြတဲ့တရား။ငါပရမတ်နဲ့ပြတာ။ဒုပညာနဲ့ချက်ရှားနေမှာ။အဲ့ဒါမှကွာလို့စားပါလေ။ဘာတော့ဟောဗျာ။ဒါလည်းသဘောရှိတာပဲ။ဟုတ်ပါတယ်ဗျာ။ဒုနာပါလေ။ဟုတ်ပါတ
လေတင်ညာကဒီနေပါနဲ့ပြောနေတာပဲပြောပါတယ်ဗျာတို့ကအဲ့ဒါဒီတင်မနာတယ်တင်ပါဘာသာပြန်ပါတွေးတော့လေတွေးတဲ့သဘောလေးကပြနေတာပါသိချကြည့်မှန်ပါဗျာအထက်ညာရောက်တဲ့ကာလကြောင့်တခါတလေငရိမ့်ပြီးပြီးတော့တွေးနေပါတယ်အဲဒီဒီဘက်ကဟာဆောင်ကနေဘုံဝင်လေးကိုချင်းလမ်းလေးတွေးပါအဲဩကာတွေးတယ်မှန်ပါဗျာအဲ့ဒီချိန်မှကြတော့ဟိုကိုမြင်ခဲ့ဘူးတော့ဒီမှာလက်ဆောင်ရတပ်ပုံကြည့်တယ်လို့မှန်ပါဗျာဘာကြောင့်စထိုင်ကြည့်လို့ရပါပြီမှန်ပါဗျာအဲ့ဒီခါကျအတူတူတရားဆိုသဘောပေါက်ပါလိမ့်မယ်ဘေးကိုတော့တရားမှမသိလို့မသိပါဘူးဘေးကိုပြပါတိလေတာနေပါအောင်မမဟုတ်ဘူးဗျာမှန်ပါဗျာညီညာရှိပါကပါပဲလေမှန်ပါဗျာဟင်မှန်ပါဗျာဟင်ပါလာအဟံဒါတော့အနာပြောင်းအောင်ကုနိုင်ပြီမယ်အမယိုးဒိတာဟုတ်ပါဗျာဇာန်တာမှာအနာသာကုနိုင်တာဗျာဟုတ်ပါဗျာဒီဇာန်ကျင့်ရာကကျင့်တော့ပြန်တတ်ပြီဇာကငြိမ်ရှိတယ်ဟုတ်ပါဗျာဒေါသကျင့်ပြီဒေါသငြိမ်တော့ရှိတယ်ဟုတ်ပါဗျာဝါဒနာပေးနိုင်တယ်နော်ပါပါဗျာနော်ပါပါဗျာညာနာပေးနိုင်လို့လားဗျာအယူကြံရည်သေးတာပါပါအာဓမ္မကြီးများဒါနာတော့အနေယူကြီးနေပါဆိုပါပါပါဗျာအားတက်ပါတယ်ဗျာဒါနာတော့အနေယူကြီးနေပါဆိုပါပါပါဗျာအဲရာဗျာတော့ပြီးအဟိုရာလို့တရားများတော်ပါဗျာအဲ့ဒါတွေးတာတွေးတဲ့အကြောင်းကတွေးတဲ့သဘောရှိပါသေးတယ်။တို့ကအဲ့ဒါကိုမရင်လို့တင်ပါဗျာ။နော်။နာနာတဲ့သဘောရှိပါသေးတယ်မရင်ဘူး။ပြတယ်တို့မရင်ဘူး။မှန်ပါဗျာ။တော်ပါဗျာ။ခေါမှုပြင်မှုပါတယ်။ပြနေတယ်ဖောင်းသဘောပြင်သဘော။မှန်ပါဗျာ။မှန်ပါဗျာ။တရားရဲ့လို့ဘာမှမဟုတ်ဘူး။ကိုကြည့်တဲ့နေရာရဲ့နည်းနေတာ။မှန်ပါဗျာ။ဟင်လောကတုံးသောဘာခေါ်တော့နော်ကတုံးသောဘာခေါ်တော့ဝင်ရည်တော့မင်းမရှိတာမဟုတ်ပါဘူးရှိမီလို့ပြောင်းနေတယ်ရှိမီပြောင်းတယ်ကတုံးသောဘာလို့ရှိတယ်ရှိမီလို့ပြောင်းတာပြောတာတရားများအထူးရှိမီတော့မျိုးကတိုးရအောင်ပါဘာလို့ကတိုးဆိုရင်ဒီလိုကြောင်းနာလာတာကျိမိညာလေးဖောင်းနာနဲ့ဖောင်းတိလေးနဲ့ပိန်နာနဲ့ပိန်တိလေးနဲ့ဆိုင်ဆုံးလိုက်ကြအဲ့ဒါလေးဖောင်းနာပဲလို့ဖောင်းနာပဲလို့ဖောင်းနာပဲလို့ပြီးတယ်အဲ့ဒါတို့မရင်မိတာဘုရားလို့ထင်ပါဘာရမရှိတော်ပါဘူးနော်ဟင်တစ္ဆာသုံးတဲ့နေရာပဲနားရှိလို့ရှိပါဦးမရှိဘူးတစ္ဆာစိတ်သုံးတဲ့နေရာမရှိရင်ကမ္မထာစိတ်ခုနဲ့နေဟုတ်ပါဘူးအဲကမ္မထာစိတ်သုံးတဲ့နေရာမရှိရင်တရားစိတ်သုံးတဲ့နေရာဟုတ်မရှိပါဘူးဟုတ်ပါဘူးတို့ကတရားမှမတိထားဘူးဟုတ်ပါဘူးဟုတ်ပါဘူးတို့ကလည်းတို့ကမင်းမိတာဟုတ်ပါဘူးဟုတ်နော်ဟုတ်ပါဘူးအဲတော့ရိပ်မိရင်ပါတော့ပါစိတ်ထိုင်ချပြပါစိတ်ထိုင်ချပူရပါလို့အပါတယ်မဝေမတွေးပါနဲ့ပြစ်တာတဲ့တဲ့ရှုပါဘာတွေးလာလို့ရှေ့ကျူတွေးပြီးလို့နောက်ပြန်စိတ်ရောက်လို့ဟုတ်ပါလားစိတ်နောက်မပြန်ရင်စိတ်ရှေ့ဝင်မကျွေးရင်မတွေးဘူးပါပါအပီဆိုပန်တီဆောပါဒီနေရာလေးကိုအမြဲမပြတ်ပေါ့ဟုတ်တော့တွေးတွေးပါတယ်ဟုတ်တော့မနိုင်ကိုလို့ကိုဖိုက်ချာဒီမတ္တမသားရှိတာငါမူသားဖိုက်ချာလို့တီးဖို့ပေါ့တို့စာလို့တော့အဲ့ဒီနာသီဝကိုခြိတိုင်လို့တော့မှန်လားတတိကကျိုးသင်္ကန်းတော့မှန်ပါဘူးဟင်ပါပါဒီသတ္တတမောနိဗ္ဗာန်တရားဟောဆံပြားလို့ရပါလိမ့်မယ်ဝိသံဓမ္မနဘောဟောဓမ္မဣဒါဆိုတာလေဟင်
ဟိုနေရိုင်းကိုတိုင်းကိုလုံးနဲ့ချီပြီးဆုံးမှာတော့ဒီစိတ်မိုက်နဲ့တို့ကိုတတိနဲ့ချီပြီးတော့ဆုံးမှာဆိုတော့ဖောင်းပိန်နေချီမယ်ဟုတ်ပါဘူးဟင်တတိရှိအဲ့ဒါသာခိုင်းကြည့်ဟုတ်ပါဘူးဝရိယတင်းရရတယ်ဟုတ်ပါဘူးတော့ဒီမှာတို့မာစီကဝရိယနေလို့ဖေးရရုပ်တိုက်ထင်ရမှန်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးဟင်တို့ဒါစီရွှေချောင်းတော်ကတော့ဟိုပြောလီပြောတာရှိပါတယ်တို့တော်ဒီငါတချီဖိုးတကြီးရဲ့မိအဖိုးတကြီးရဲ့သားကိုတင်ရွှေသူကမိငယ်လေးကိုဖိတ်ကြောင်းခိုင်းတယ်ဒါဆိုလို့ဖိတ်ကြောင်းကလေးကနောက်လိုက်တာဖိတ်ကကလေးကြောင်းကလေးကတော့ဖိတ်ကရှိရတော့လားကလေးကနောက်ကကုန်းနဲ့ဆောက်လိုက်နေတာအတရားအထုတ်တွေ့လို့ရှိတယ်ကိုတင်ရွှေတာဖိတ်ကြောင်းလာတာကွာအာဒါရရာဟူပြတော့နာနာနာတဲ့ပါကြံလာပေါင်းမှုပိန်မှုဒီမှာအကောင်းနေတယ်ဟိုမှာနာခယုကဘယ်လိုလဲဖိုက်ချောင်းပါပါသူစီစီမရောက်မနာပါဘူးအိတ်တုံးနဲ့လာမတိတော့မနာပါဘူးဟုတ်ပါတယ်ဗျာအိတ်ပေါ်နေတော့ပါဘူးဗျာမတိတော့ပါဘူးဗျာသူစီစီမရောက်ပါဘူးပါပါဗျာအတော်ရောတော့သွားကူကြည့်မနေဘူးမှန်ပါဗျာတွေးတယ်အတော်ရောသွားကူကြည့်မဆိုင်တာချလိုက်ချင်ချိုင်တာမှန်ပါဗျာမှန်ပါဗျာဟင်တုတ်ဖို့လူမှန်ပါဗျာဟုတ်တော့ပါလာချင်မောင်ချိုဂျိုးလေးနဲ့ကျွေးပေါက်ကြီးတော့မရနိုင်ဘူးဒါဆိုချင်မောင်ချိုဂျိုးနဲ့ကျွေးပေါက်ကြီးလာပါတော့တုတ်ထားတော့ဟင်ချင်မောင်ချိုချင်မောင်ချိုတင်ပါဗျာเออโหสักกระโดดโจโจลงตัวโหครับนี่ก็กระโดดนี่โหไอ้คอมพิวเตอร์นี่ก็ได้ได้ชื่อ10.1 เอ๊ะไอ้โจว่าจ้ะเออดิเออใส่ถ่ายจ้ะผมปวนนี่ปวนนี่ตาใส่ถ่ายจ้ะมาๆใส่ถ่ายကောင်းလေကောင်းအေးတယ်ဖိတ်ထိုင်ကြတယ်ဟုတ်နော်တို့ရတာတို့ဒီနာပမာမှာပါဆိုတော့မြောက်တကောင်းဒါအဲ့ဒါလေးကိုခါဂျိုးနဲ့ချီဘယ်လိုရှိလဲမချီဘယ်လိုဂျိုးစားတစ်ချပ်ဖီပြောသူ့ကိုကောင်းတယ်သူတို့မြောက်ဖဲထုခံဒီကရွယ်တော့ဟိုဘက်ကိုဟိုဘက်ရွယ်ခုမှာပဲနာနေပါပါဟင်တချက်မိတချက်တာချလိုက်မိမမိမိထုထားလိုက်နင်းနေနေရွယ်ရည်ဆိုကောင်းတယ်မိကြည့်မယ်အရွယ်တော့မိတာနဲ့ကိုနည်းနည်းခါတော့เออแล้วตะกั่วกั่วเนี่ยดีเลยมั้ยดีไม่สิตู่หมอมไม่เชื่อนี่ป่ะแล้วเราดูนี่เราเห็นทุกตาทุกนี่เราเจอมีตัวใส่จาตัวใส่จาตัวแล้วก็โอ้ยาตากั่วๆลงตู่ดีอ่ะแล้วมาเยมาเยมาเยนะกี่เรเนี่ยจะญาณแตกเนี่ยตัวปุ๊บมีถ้าคงคุณญาณน่ะโอ้ป่ะมาเนี่ยမြောက်နေချီကောင်းတဲ့ရင်းနေပြရတာတဲ့ဖိုးတပြဟင်မှန်ပါဗျာဟင်မှန်ပါဟုတ်နော်မှန်ပါအဲ့ဒီပါကျွန်မရဲ့အရင်ဒီတစ်ခုသာယူထားရှင်ချက်မှန်ပါဗျာဒါတော့တခါကြီးတို့သိကြပါဗျာရှင်ချက်နော်တတိတာဝိတာဗုဒ္ဓတာတိတာလောကမှာအများဆုံးပါရုပ်ကြီးကျုပ်တယ်အကြီးကြီးဆုံးမှန်ပါဟုတ်နော်ရုပ်ကြီးချက်မှာလဲမှန်ပါရုပ်ကြီးလို့မှာဗုဒ္ဓဘာသာအမိခံထားတာပဲဟုတ်ပါတယ်တရားရုပ်ကြီးပါရုပ်ကြီးလို့မှာအားထုတ်နေတာပဲလိုက်မှာကျင်တော့ဟုတ်ပါတယ်နော်တန်တာလဲကျင်ရုပ်ကြီးကြပါတယ်မှန်ပါဗျာ
ကျိုးကျိုးမဆရာဖြစ်ခံနေတာပဲဟုတ်ပါဘူးဗျာတို့တော့ကိုတက်တိကိုယုံမှုတော်တော်လို့ထင်ပါဘူးဗျာဟုတ်ပါဘူးကိုတက်တိမှန်ပါဘူးဟုတ်ပါဘူးတို့ရှင်ဘုရားရဲ့တတိယဓမ္မတာရာဂစိတ်တံတာရာဂစိတ်တံဒီပစာနာတာရာဂစိတ်တံဝိတာရာဂတာတောတံတာမောဟနဲ့ရှင်ဘုရားစိတ်တံဥပဒနာမှာမှဖွင့်လာဟုတ်ပါဘူးခွင့်တာတာဘုရားလက်ထက်ကလည်းတို့လူဟာတွေကြီးတယ်မို့ဒါရီပြောတာပေါ့ဗျာ။အမှန်ပါဗျာ။ဟင်အမှန်ပါဗျာ။ဘုရားနဲ့တက်ကလည်းဒီလူဟာဒီအမှန်ပါဗျာ။ဟောရကားသိဖြစ်ရင်ဖြစ်တယ်ဖြစ်မှာ။ဟင်မမိုင်းနဲ့ကြောက်သွားကြောက်တဲ့ကြောက်တဲ့မှာဟိဒေါသဖြစ်ဖြစ်တယ်ဖြစ်တယ်မှာဟိအဲ့ဒါတန်ခိတံအဲတုံဆုံနေရင်တုံဆုံတယ်မှာဝိခိတံပြရင်နဲ့မှာဆိုတာဟင်ဟင်ဟင်ဘုရားတပြိတော်တော့လည်းပါထုတ်လို့သူတို့လည်းဒီလိုကနေအောင်ပါတာငါဘောသူတို့ဌာနမျိုးရှိတယ်သူတို့တရာမျိုးရှိတယ်ငါဘောဖြစ်ကိုတတိသူပြီးသားပါဘာမှမပါဘူးဟုတ်နော်ပြီးတော့အဲ့ဒီကိုဘုရားလက်ထက်ကနေ2500ကျော်ခရီးမှာသူတို့ဒီကြားတွေကအလူလေးနဲ့ခုနကမြောက်ခဲ့ခြင်းနည်းနဲ့ပြစ်ပြီးတော့မြောက်သားစားသွားကြတာပြန်ပါပါဘုရားဟုတ်ပါပါသူတို့တောင်းကြောက်ရအောင်ဒီတောင်းသူတို့ဟောလက်နှစ်ဖက်အပူပါလို့လားမှန်ပါပါဘုရားအပူပါပါဘုရားလက်နှစ်ဖက်ပါပါဘုရားဒီမှာတတိနဲ့ဒီလက်နှစ်ဖက်ပဲပုံပါလားမှန်ပါပါဘုရားဟင်ဒီလက်နှစ်ဖက်ပဲသူတို့လည်းဓာတ်နဲ့ပြစ်ထားသူလည်းဓာတ်ဘာလို့မရရသူရောက်သူရောက်မှာမှန်ပါပါဘုရားဟင်ကိုတိကိုယုံဒီကြည့်ဆုံးညောပါဗျာသာနာရောယုံနာများပါတယ်ကိုတိကိုယုံနာနဲ့ပါဗျာဟုတ်ကလားမှန်ပါဗျာဟင်ဖရာရဲ့ဒီယုံနဲ့ဒီနာဒီလိုတို့ကခံကြရတာဒီပေါ့ကလို့ခေါ်ရသလိုမဟုတ်ဟင်လာနာတွေပေါ့ဒီလိုပါဗျာဒီလိုလုံးပါဗျာဒီပေါ့ကလို့ခေါ်ရသလိုမဟုတ်ကြပါဘူးမှန်ပါဗျာဟင်ဟင်ပြီးတော့တခါကြီးများကတော့ဘောစာပေဘုသူတရှိကြပါလိမ့်မယ်။သူမိလက်ခတိတ္တလို့ဆိုတာဘုရားဟိုဒီဟုတ်ခင်လေ။မှန်ပါဗျာ။ဟင်ဒီဟုတ်ခင်ဒီဟုတ်ခင်။မှန်ပါဗျာ။အဲဒီမှာညာရောနေရောအာထုတ်။အဲ့ချင်တော့ဘာလို့ရလဲ။အောက်မှာပြုတ်ခံမှာ။အပေါ်မှာရေအိုးကိုဖယ်ရတာကြောင့်လေးနဲ့စိမ့်စိမ့်ထွက်ရုံပေါ့လေ။ဟောပြီးတော့ကရုခွေကြီးနဲ့ကောမိုတင်ပါတဲ့။ဒီပြည်ရည်ကြီးကတသိသိနဲ့ကြာမှာလေ။မှန်ပါဗျာ။ညမအိတ်မနေတဲ့။မှန်ပါဗျာ။ဘာလို့မရရမတုံဘူး။ကြီးကပုဂ္ဂိုလ်တွေဒီလိုရနာရမှာပဲ။မှန်ပါဗျာ။ဟင်ပါပါဗျာ။ဟဲ့ရာစရိုက်ကတော့တခါကြီးရေပုံဆိုးမှန်ပါဗျာ။တို့ဟာတွေတော့ပုံဆိုးတော့တော့ပုံဆိုးတယ်လားဆိုးနေ။ဟင်ဟင်ဆောရမဘုဆုံးတော့မကြောက်ဘူးလားကြားပါဘုဆုံးအဲ့လိုလုပ်သွားတာညသွားတာပဲရှင်ပါပါညပါဘုဆုံးတော့ညပါဟင်ညသွားတာပဲတရားယုံကြည်ချက်အရေးကြီးလို့မှန်ပါဗျာယုံကြည်ချက်အားကောင်းလာရင်ဆန္ဒလိုက်တာမှန်ပါဗျာမနေနိုင်ဘူးဆန္ဒလိုက်မှန်ပါဗျာယုံကြည်ရင်ဟုတ်နော်မှန်ပါဗျာခုဓမ္မကြီးတို့ပြောခဲ့တာအမှပြောတာနော်ဘုရားရှာမခိုင်းဘူးတော့ဘုလိုမခိုင်းပါဘူးအကြည့်ခိုင်းတာပါကြည်တယ်ရှူတယ်မှတ်တယ်အဲ့ဒါပြောတာနော်အမှခိုင်းတာပါနာရမှတ်တယ်ဓမ္မပါဖောက်နာမှတ်တယ်ဓမ္မပါဟင်ပါပါအဲ့တော့ဘာလို့ဘာတို့ရမှာငါးပြားတစ်စီလိုနေတယ်မစင်ဘုံဘေးကဟာမငါမယူဘူးလို့မလားဟုတ်ပါဟင်ဟင်အဲ့ဒါမစင်ဘုံဘေးကဟာကြီးမယူဘတော့ဆိုမယူပဲနေကွာအာတို့တော့ကတန်တို့လိုက်ဦးမယ်မှန်ပါဗျာဟုတ်ကလားဗျာမှန်ပါဗျာအဲ့တော့ရေးကြီးနေတယ်12နာရီအတွင်းဟိုကပို့ရမှာတယ်ဆိုရင်ဘယ်လိုလုပ်မှန်ပါဗျာဟုတ်ပါဘူးဟုတ်ပါဘူးအစင်ဘုံနာဟာကြီးယုံပါတော့ဦးမလားဟုတ်ပါဗျာမနေရာကြီးတော့ဟုတ်ပါလားဗျာဟုတ်ပါဗျာဒီလိုတကမကြီးချုံခေါ်တော့မဟုတ်ဘူးဗျာဟုတ်ပါဗျာနာရမလည်းဓမ္မပဲလေအမှန်မှန်ခိုင်းနေတာလေတွေးတာမှလည်းဓမ္မပဲလေတကယ်ပေါ့နာမလည်းဓမ္မပဲလေမှန်ပါဗျာအမှားရတာလူရင်ဒါပြောတာမှန်ပါဗျာ
ပဲလို့ရှုကျင်တဲ့သံတာအကောင်းလာရင်ဝရိယဆိုရဲတင်တာပြောတာဟုတ်ပါဘူး။စာလူတော့ဟိုဝိရဏဘာဝဝိရိယဆိုရဲရဲလုပ်တာပြောတာမှန်ပါပါ။တို့ကကြိုးစားတယ်လို့ဘာသာပြန်တာမှန်ပါပါ။စာကမဟုတ်ဘူး။သံတရာနဲ့သံတာအကောင်းရင်ဝရိယကရဲလာတော့ပေသေးกว่าဆိုမှန်ပါပါ။ဟင်ပေသေးกว่าဆိုလာတော့တာမှန်ပါပါ။ဟုတ်ကလားဗျာမှန်ပါပါ။ဟင်အဲ့ဒီတရာအရေးကြီးဆုံးတရာကလည်းဘုသူတရာတို့ကုတ္တတိနော်။မှန်ပါပါ။ဟင်မှန်ပါပါဗျာ။ကုတ္တတိနော်။မှန်ပါပါဗျာ။ဟင်ဈာန်ဈာန်နဲ့တရာပြောတာမဟုတ်ဘူး။ကုတ္တတိကိုဆိုဘုရား။မှန်ပါပါဗျာ။ဘုမာပါ။ဘုမာပါ။ဟင်မှန်ပါပါဗျာ။ကျိုးစားဘုရား။ဗျာ။ဟင်ကုတ္တတိကိုရောကျိုးစားမှာဗျာ။ရောအောင်ကိုကျိုးစားရအောင်ပါဗျာ။ဟုတ်ကဲ့ဆင်းပါဗျာ။ဟုတ်ကဲ့ဆင်းပါဗျာ။ဟင်เอ๊ะยุงมาเยราเลยมาครับเอ๊ะมายุงมาเยบ่ป้อมาครับเอราอี้จีซุมาครับตูตาเตชูยางวงตองตองกูอองทีบ่อเปียวออกมาไม่อยู่ครับโมอูจาโมรีบยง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 เนี่ยญา12นาทีอยู่อ่ะไอ้นี่เฉยมาดูกระโดดปอกเนี่ยไปมาไปหาดีมั้ยครับครับอศีพยาเนี่ยโมยวายินถုံยามากูตีหนีတော့ပေမွေမမရှိဘူးဖေရ။ဘာလို့ဆန္ဒကိုရရမိုက်တာဗျာ။ဘာလို့ပြောတာပဲ။ဝိစုကဘယ်မှကိုမရှိဘူးဖေရ။ဟင်ဘာလို့လဲ။ဟင်လောရမလာရဲ့လောက်တီ။လောရပါလေဗျာ။ဟင်လောရပါလေဗျာ။အဲဒီမှာဒုက္ခနာကပြောတာလေပြန်ကောင်းဆိုနော်။နာရာကိုမှတ်တယ်နာရာကိုမှတ်ရင်ဘာမှမပါရင်နာရာမှတ်လိဘူးနာတယ်နော်ဟုတ်ပါဗျာမင်းရှိပါဗျာကြောက်ကြောက်ရိုးရိုးနဲ့မှတ်ရင်ဘိုးကိုဆိုးတယ်နာမပါဗျာနော်ဟုတ်ပါဗျာဟင်မှန်ပါဗျာကြောက်ကြောက်ရိုးရိုးနဲ့မှတ်ရင်ဘိုးဆိုးမှန်ပါဗျာဟုတ်နော်မှန်ပါဗျာတွေ့ပါလေဗျာဘိုးဆိုးပါတယ်ဟုတ်နော်ဟုတ်ပါဗျာဟင်အဲသူ့ကိုနိုင်အောင်ဆိုပြီးတော့လုပ်ရင်လေပူကြတယ်ဟုတ်တော့အဲ့ဒီဝေဒနာနုပါဒနာရှုတဲ့ယောဂီသည်လမ်းသွားရင်တစ်စိမ့်နှစ်ယောက်ရံဖြစ်တာကိုမြင်နဲ့လူလူသဘောထားပါမှန်ပါလမ်းသွားရင်တစ်စိမ့်နှစ်ယောက်ရံဖြစ်နေတယ်ကိုနဲ့ပါဆိုင်လို့မှန်ပါပါဟင်မှန်ပါပါဟင်ဘုဒ္ဓတာလက်ပိုက်ကြည့်ရင်တော့ကြည့်ပေါ့တူဝေဘွားတော့ကြည့်ဘူးသမားရပါတော့ဘွာလို့သမားရတော့လက်ပိုက်ကြည့်ပေါ့ဘွာဆိုးလေဘွာတောင်းလေဘွာစားလေအဲ့ဒါမထားတာကိုဦးနင်းခွင့်နေမယ်ပါပါအဲ့ဝိမာန်ဝိရဏတို့ပါတာဆူတာပုတ်တယ်စိတ်တနုပါဒနာတို့တို့မှလို့ရရမရရမမှန်အဲ့ဒီဝိရဏနုပါဒနာမှာတက်လာတယ်ဒီခဲပါတယ်တင်ပါဗျာ။ညာတော့အခဲတော့ကြာမှတည်တာများပါတယ်။ဟုတ်ပါတယ်ဗျာ။အနာပေါက်တာနဲ့အတူအနာပေါက်တာလည်းပထမရပါတယ်။ရာကနေဆောင်ကြီးမှပူပါတယ်။ပူရာကမှနာပါတယ်။နောက်မှကျင်းပါတယ်။နောက်မှခိုက်ပါတယ်။နောက်မှသူအာရှိရှိတဲ့လောက်ခဲဖြစ်ပါတယ်။ဟုတ်ပါတယ်ဗျာ။တော့ဝါနာပေါက်တာနဲ့လည်းအတူပဲ။အခဲဖြစ်ရင်ခဲပေါ်ကိုကိုနဲ့မဆိုင်လို့သဘောထားဘုန်းကြီးတမားကနေသူပါ။ဟုတ်ပါတယ်ဗျာ။ဆုံးအောင်လိုက်ပါဝိရဏဝိကံပိတ်တော်သောသောလိုက်ခိုင်းပါပါဗျာကိုကဘွဲကြီးသမားပါပါဗျာသူတတိနဲ့ဒိုင်းသာကြည့်နေကိုနဲ့မဆိုင်လို့သဘောထားပါပါဗျာပေါင်ကနိုင်ရင်ငါနဲ့ပေါင်မတွဲမိပါစေခြေမျက်စိကနိုင်ငါနဲ့ခြေမျက်စိမတွဲမိပါစေပါပါဗျာဟုတ်ပါပါဗျာပေါင်ကတည်းကဒီမဆုံးပါဆုံးပါတယ်ဆုံးပါတယ်ပါပါဗျာအထက်ကတည်းလို့ရှိရင်လည်းအဲခေစီယောကနောက်ကတည်းလို့ရှိရင်လက်ပြညုံမှာဆုံးပါတယ်ပါပါဘာကြီးမှမဒီဘောပါတော့တို့ထင်ရဥခေါ်လာတယ်ပါပါရောက်ပါတယ်ရှိကတက်တာဆိုခုနတမိုင်းတော်လူဖြတ်သူကြီးဟောကြီးပဲပဲကြီးဟောမှာဆုံးပါတယ်ဟုတ်ကဲ့ကတုဝိရဏတက်တဲ့နေရာတွေမှာရောက်တဲ့နေရာကိုနဲ့မဆိုင်လို့သဘောထားကောင်းအေးအေးနဲ့ထိုင်ကြည့်ခုနပြောတဲ့ပိခသမားလေးပါတာတင်တော့ပါပဲဟင်ကိုနဲ့မဆိုင်တာဥပိခပြုထားမဟုတ်ဘူးပါပါသူ့ဘောကိုအတိလေးကတ်ထားနာရင်နာရဲပေါ့အောင်ရင်အောင်နေပေါ့ဟုတ်နော်ကျင်းရင်ကျင်းရင်ပေါ့ခိုက်တဲ့ခိုက်တဲ့ပေါ့ဟင်မှန်ပါဗျာဟုတ်နော်ဟုတ်ပါဗျာဟုတ်နော်ပါပါအဲ့ဒီ
မယာပေးတာကတခါကြီးသူနေရာတဲ့လေကြာဖို့နာပါတယ်မယာပေးတာလေအနာဘောတဲ့လေကြာဖို့နာပါတယ်နော်ပြီးတော့နာပါနှစ်ကတွေးမဝင်အောင်နာပေါ့နာချီတော့နာခံရတာတော်တော်ကြာပြီအတွေးမဝင်အောင်နာပါတယ်အပြင်ကမှတ်တာပါတယ်ဗျာအဲ့ဒီပညာကိုမဝင်အောင်ဖယ်ပေးတာပါမှန်ပါဗျာအောင်မေကပရမတ်ကိုဖော်ထုတ်တာနာရင်နာရာလေးကိုသိစေချင်တာပါမှန်ပါဗျာပေါ်ရင်ပေါင်းနာလေးသိစေချင်တာလေပေါ်ဖို့တတိအောင်မေတတိတို့ပါတို့တို့ပါလေစာလို့တော့ဝိတ္တနဲ့ဝိသလာပါမှန်ပါဗျာဟုတ်နော်မှန်ပါဗျာအဲ့ဒီအောင်မေတတိလေးနဲ့အဲ့ဒီနာရင်နာရဲနာရဲနာရဲအဲ့ဒါဒီကတုံတန်နေပါမှန်ပါဗျာအတွင်းနေလို့စိတ်ထိုင်ကြတော့ตุนาเรเนียเยตอเจกูตวตุ่ยบาเดมัมมาครับมะชามาตุ่ยล่ะมัมมาครับมะชามาตุ่ยล่ะมัมมาครับมะชาเนกวยจีตมาทายจีบามัมมาครับเอ๊ะทายจีบาบาทั่วบาพยูออบนีเนเอ๊ะเอออะเย็นดาวออลุยาเยยะเมยุคินตวออลุยาครับครับยุคินตวออบนีเนเอ๊ะเอ๊ะกาตาตินีပေါက်ကနေပေါက်ကနေနင်းနေပြတာပဲအဲအဲ့ဒါလေးပြလို့ဟုတ်ပြီဟဲ့လို့ညာသွားပြီးစိတ်မတင်းနေနဲ့စိတ်ထားရင်ကတခါပြန်တက်မှာတက်ပါဘူးဘုရားဘွေးကြည့်တော့ဘုံလည်းမသားနဲ့ဘုံလည်းမနေဟုတ်နော်ဟုတ်ပါဗျာဟင်စာကောင်းတို့ကိုလည်းပြုံးမပြန်ဘူးစာကျန်းတို့ကိုလည်းမဲ့မပြန်ဘူးသူကြတာကြီးဇာတိလေးအောင်ကြီးဟုတ်ပါဗျာအဲ့ဒီအခဲကိုရင်အကိုက်သွားတာဓမ္မကြီးအကိုက်ပြီးမှအချင်းအရင်ပြီးမှအနာအနာပင်းအပူအပူကနောက်နောက်ဆုံးကြတော့ရတာပဲခြံရပါလေသုံးအောင်လည်းရတယ်မလိုက်ဘူးဓမ္မကြီးကတဏှာကြီးအထုတ်တယ်55မိနစ်မှာဝေဒနာပေါ်တယ်ဒီတိုင်းထားပြီးဓမ္မဣရိယာပုပြောင်းမှာနောက်တစ်ချီကြာအဲ့55မိနစ်ကြာတန်းပေါ်တယ်တန်းပေါ်တာပါသုံးအောင်မလိုက်ဘူးသုံးအောင်မလိုက်ပါမလိုက်ပါမလိုက်ပါလိုက်တဲ့နေရာလဲခုနတို့တော့ကိုရံပဲလို့မလိုက်နဲ့မှန်ပါဗျာအနိုင်ဆုံးနဲ့မလိုက်နဲ့မှန်ပါဗျာဝေးကြီးတမားကဒီလိုက်ကိုနဲ့မဆိုင်ဘူးလေမှန်ပါဗျာတဘောပေါက်နဲ့မှန်ပါဗျာဟုတ်ပါဗျာတဲ့ဒီကြက်ကြက်နာတဲ့ပုဂ္ဂိုလ်ဆွဲကောင်းရင်ညံညံညံတက်တယ်မှန်ပါဗျာနာရာနဲ့ဖောက်လာပင်နာကိုတွေးအဲ့ဒါညံတက်မယ်မှန်ပါတွေးတာနဲ့ဟိုမြင်နေကြတဲ့ကအငိုးကြံတက်ခဲ့ပါလေမဆိုင်သူမကန့်တဲ့လုပ်မရတော့ပါပါပါဟင်စိတ္တ ानु ဘာသနာနဲ့ဓမ္မ ानु ဘာသနာညာတက်ဖို့ပုံပေါ်ပြီးထက်အောင်ပါအမှန်ပါအောင်ပါကအဲ့ဒီနာရာသာအဲဓမ္မယပူနာလိုက်ပါအမှန်ပါကဲသူနာရာကိုကတရားနာမှာပြောတာဓမ္မနာရာဟင်သူနာရာကိုနာတဲ့အကြောင်းလေးသိအောင်သာခေါင်းအေးနဲ့လုပ်ကြည့်ပါတရားအဲ့ကံမှာလေတကြက်နာတဲ့ပုဂ္ဂိုလ်ကိုအဲ့တဲ့မြန်ပါတယ်ပါပါဗျာ။ဟုတ်ပါဗျာ။တို့ဖောင်းနေပိန်နေကမှမျောလိုက်လို့ရသည်။နာရာကမျောလိုက်လို့ရလို့။မရပါဘူး။အေးစိတ်ပါလဲပါတာလို့။တရားရဲ့ဆန္ဒရဲ့ဝရိယရဲ့သာပူဗျာ။ပါပါ။ွားတော့တာဗျာရတော့တာဗျာ။ဟင်လုံနေပါ့မလား။လုံနေပါဘူး။လုံနေပါဘူး။ပါပါဗျာ။ပြီးတော့တမက်တူပေါက်ဒီဘွားနေရအောင်လုံပါပါဗျာ။ကေဗျာလာတဲ့ကမပေါ့ဖို့ပေါ့ဘူးဘယ်လိုလဲဘယ်လိုလဲအဲကမေကမေဆန်းဆောင်မပါရပါဘူးဆိုဘယ်လိုလဲဘယ်လိုလဲကေဗျာလူကြီးလာကြတယ်ဒီလိုပါတယ်ကြီးလာဖြတ်ပြီဘယ်လိုယူလို့ရတော့မဟုတ်ပဲဟုတ်ပါဗျာဟုတ်ဗျာတို့ရန်ကုန်လုံးကြီးပြောကြပါဆိုရရန်ကုန်ကတို့ဈေးတယ်ဒီပြောမှာပေါ့ဝင်ဝင်များများဆိုနေနေဆိုတို့ဝင်ဝင်နေတဲ့ပုဂ္ဂိုလ်ကစုဘူးကြီးတတော်လုံးလို့ပါပါတကြကစားထင်ပါလားကုန်ရဲ့လားကထုတ်တဲ့ရဟာတို့ရန်ကုန်ဈေးမှာဝင်ဝင်ကောင်းဆုံးပါအဲ့ဒီချိန်ကြတော့ကိုရင်ပေါ်တော့ငါကြထဲစဲတဲ့ထဲပုံမှန်ကတော့တကြမြဲထဲလုံငန်းကြီးသမားတွေကြတော့တချို့ကငားကြပူထားတချို့ကတဆယ်လုံးထားတက်ဆောင်ပုံမလားညာတော်ပြေဖို့တို့ကငွေရလဲပတ်မရဘူးအရေးပေါ်တုံးမှုဒါတို့ဈေးထဲမှာလုံးတာအဲ့တော့ဓမ္မကြီးကတကြသမားကတကြထဲနေပေါ့ဟင်ပြေတော့ပြေလိမ့်မှာပေါ့ဓမ္မကြီးကပြေဟဲ့ပြေဟဲ့ဆိုတယ်
ုတ်ရှင်သေးလားဒီတိုင်းတော့ဘာလို့ပြရအောင်ဟုတ်လားဗျာဘူးပြီး5000ဟဲ့1000ဟဲ့អော်ရှင်သေးလားဟုတ်လားဗျာသူ့ဘူးဆောင်ဘူးဆောင်တော့တော့ဝယ်မှာပေါ့ဟုတ်လားဗျာဟင်သူကအဲ့ဒီဟိုတရားသမားတရားပုံမှန်စုနေဖို့ပဲလို့လားဟုတ်ပါဗျာကုတောင်ငါစုဖို့ပဲဟုတ်ပါဗျာဂျာနာကုတောင်ဘာမှမရှိဘူးဟုတ်ပါဗျာဟင်ပွေကြည့်တော့ဒီမိုင်းပါလုပ်ခဲ့ရတော့ပွေကြည့်မှာပါဗျာစောက်ကြည့်အောင်ပါပဲဟုတ်ကလားအဲ့တော့မင်းသမီးမင်းသားရောကျင်းနဲ့မသိဘူးလားသိပါပါဗျာသူ့ရဲ့အသားကြီးဟောသိပါပါဗျာသူ့ရဲ့ဟန်ပါဟောသိပါပါသူ့ရဲ့ဟိုဟောဟောအသားဟောသိပါပါဗျာခဲတာဒီအကုန်မလွတ်တာနားထောင်တော့ကျင်းကျင်းနဲ့ဟောစာကြီးလေးစာကြီးလေးပါအမှန်ပါဗျာစာကြီးလေးလို့တမျိုးလို့ရသေးလားမလို့ပါဗျာဟုတ်ကလားဟုတ်ပါဗျာတည်ခြင်းသေးလားတို့ကကြည်ဖို့တက်တယ်ဟုတ်ပါဗျာဒါကိုဝိတို့ပတ္တနာရှိတာတမိုင်းတို့ကျတော့အနုဒလစားလိုက်ပြီးတော့ပတ္တနာရှိတာမှန်ပါပါကာယဖုံးပြီးအနုဒလစားလိုက်ပြီးတော့ပတ္တနာရှိတာမှန်ပါအစင်လိုက်တယ်ဆိုတော့ခုမကြုံဘူးဒလစားမှခိုင်းနာပါပဲမှန်ပါဝိရဏလည်းဒလစားမှခိုင်းနာပါပဲမှန်ပါဒါလုံးမှလို့ခုနာပြောတဲ့အတွေးမဝင်အောင်နော်ပါတာပါနေရဘူးမဟုတ်ဘူး။ဟုတ်ပါပါ။ဟင်ဘောကဒွေးမောင်လို့ပြီးဒီကနာရင်ဘယ်လိုနာတယ်လဲဆိုအောင်မေးအဲ့ဒါကပရမတ်ဖို့တုံး။အဲ့ဒီအောင်မေးအာကောင်းတော့ကောင်းတော့ဒီပရမတ်ကပေါ်တော့အောင်မေးအညာရင်ပရမတ်ညံ့ပါလေ။ဟုတ်ဟုတ်နော်။ကိုယ်ပဲကမှအန်းပြတ်တောင်ပြတ်တောင်ဖြစ်လို့ရှိရင်ပညာပဲညံ့ပါလေ။ဟုတ်နော်။ဟုတ်ပါပါ။အဲ့တော့ဘောကတော်တော်တလသမှတ်နေမှာပညာပေးရတယ်ပညာမြုပ်ပါပေါ့လားမှန်ပါဗျာဒီကားလည်းအောင်မိရဲ့အမြဲတမ်းအောင်မိဒီကားကပရမကလည်းပေါ်ပါလားဟုတ်ပါပါဟုတ်ပါပါဒါပဲကြည်ဖို့တက်တယ်နော်မှန်ပါဗျာတခြားမပါဘူးဗျာမှန်ပါဗျာကဲဓမ္မတခုပါမှန်ပါဗျာညော်တော့ပါအောင်ဗျာရှော်ရိခဲ့ရာမူစာလူကမေဆန်ကာမေဆန်ပါဗျာအဲ့တို့ကြီးလုံလို့စိတ်တိုင်းညာမဖြစ်လာတော့ဖြစ်မှာဖြစ်ပါမလားဒေါသမကျေနပ်စိတ်လားဟုတ်ပါဘူးဘာလို့မရရမလဲလာမှာဟုတ်ပါဘူးညာနေမှန်နေပါဗျာလာမှာပဲမှန်ပါဗျာနောက်တော့ရက်တာကြာလာတယ်နိုင်တာညာတယ်ဘာလို့ဖြစ်တော့စိတ်မပါလက်မပါနဲ့ထင်တာမိတ်တော့မှာဟုတ်ပါဘူးခင်ဗျာစိတ်ပါတယ်ဘာဟုတ်တော့ဘူးထုံးစားဖို့လို့ရပါသည်နဲ့ပြီးတော့ခိုင်ရမှုထိုင်ရပါသည်နဲ့ဟုတ်ပါဘူးဟုတ်ပါဘူးခင်ဗျာဟင်